Então, se era o príncipe Valolo ele o que não mas e logo não dá amor aquele da sua mãe que ia falar mas por né logo não dá amor a chilo da mãe lá logo não dá amor a chilo da mãe lá o Johanna fez aí mas mãe lá então que não mãe né que não é mas logo não dá amor a falar vida então que não falar é aí mas o que não vale tem bem lá ele só Google logo não dá amor a ပါမမနဲ့မသိဘူးမသိအတချို့ဆိုရင်ဒါဟိုဒေါသတက်တက်လောဘတက်တက်တော့သူကထင်ရတယ်အတချို့ကအမှန်ငါတို့ကငါလောဒေါသပဲကြီးရလောဘတော့သိမ့်မရှိဘူးအဲ့လိုထင်နေတာသူဆေးကဒီလင်းလေးကိုပြောလိုက်တာဟုတ်လားအဲ့တော့မြတ်စွာဘုရားဆိုလို့ရှိရင်ဒီဓမ္မစကြံမှာတစ်ခုဘဲဘဲဟောတယ်လောဘတဏ္ဍအကိရတာပဲကျွန်တော်တို့ကကျွန်တော်တို့ကဘယ်လိုဥဆောင်လဲလောဘဥဆောင်တယ်ကျွန်တော်ကအဲ့ဒီအလိုမကျန်းလို့ကိုယ်လောဘနဲ့အလိုမကျန်းလို့ဒေါသဖြစ်တယ်အဲ့မလို့ဒေါသကိုမြတ်စွာဘုရားတသက်မဟောတော့ဘူးလောဘငြိမ်းသွားနဲ့ဒေါသလည်းငြိမ်းသွားတာပဲအဲဒီ principle ပဲเนาะဒါအဲ့လိုမသိတာကွာမောဟဖြစ်နေတယ်ကျွန်တော်တို့ကမောဟဆိုတာဘုရားပွင့်မှာသိတာတအားသိမ့်ပွင့်အဲ့တော့ခုနအခုမေးတာလေးကကျွန်မကလောဘလားဝရိယလားဆိုတော့လေအဲ့လောဘနဲ့ဝရိယလေသူကနှစ်ခုကတွဲရဲ့အဲ့တော့ဒီဝရိယဆိုတာကကောင်းတဲ့ဘက်မှာလည်းကြိုးစားတာဝရိယပဲမကောင်းတဲ့ဘက်မှာလောဘဒေါသမောဟတွေမှာလည်းဝရိယပါတယ်ဝရိယအလောဘအဒေါသအမောဟပေါ့နော်လောဘတွေစွန့်အောင်လည်းဝရိယနဲ့ကြိုးစားတာပဲဝရိယတော့ကြိုးစားတာပဲအဲတခုတည်းပဲကြိုးစားတဲ့ကိစ္စတခုတည်းပဲအဲ့တော့ဒါကြောင့်မို့ကျွန်တော်ပြောပြမှာဝရိယကတော့ကြိုးစားတဲ့ကိစ္စတခုတည်းပဲကောင်းတာလည်းကြိုးစားတယ်မကောင်းတာလည်းကြိုးစားတယ်အဲ့တော့မှကျွန်တော်မြတ်စွာဘုရားကမင်းသတိသာတကြောင်နေတော်လဲဆိုပြီးမြတ်စွာဘုရားသတိကိုကျွန်တော်တို့ကိုညွန်ပြခဲ့တယ်ဘာပြုလို့လဲဆိုတော့အဲ့ဒီသတိကြမ်းမသတိရလေးကောင်းတာပဲယူတယ်မကောင်းတာဘယ်တော့မှမယူဘူးဟဲ့ကျွန်တော်အမေကိုပြောတယ်အမေဈေးဝယ်ရင်အမေဈေးတွေရလေအမေမကြိုက်တာမကောင်းတာကြီးထည့်ပေးအမေယူလားလို့အာမယူဘူးတဲ့ပြန်လဲခိုင်းနေတဲ့ကျွန်မကောင်းတာလေးနဲ့ပြန်လဲပေးပါလို့တွတ်တွတ်လေးရသတိဆိုတာအလွန်စောင့်ရှောက်တယ်မကောင်းတာမဖြစ်အောင်အကုသို့မဖြစ်အောင်သတိကစောင့်ရှောက်တတ်တယ်ကျွန်တော်ကဒါကြောင့်မလို့ကျွန်တော်ဝရိယကိုပြောရင်လေဘယ်တော့မှဝရိယတစ်လုံးနဲ့မပြောဘူးကျွန်တော်တို့ကသတိဝရိယအဲအဲ့ဒီရှိမှာဝရိယရှိမှာဗာလိခံထားလေသတိလေးခံထားတယ်ဘာဖြစ်လို့လဲအဲ့ဒီဝရိယကလေဟမ်မဟုတ်တာလေးမလုပ်အောင်ဒီသတိရစောင့်ကြဒါမှအဲ့ဒီဝရိယကြမှာခုနလိုပေါ့နော်ကောင်းတဲ့ဘက်ကိုဖြစ်မှာလောဘမပါတော့အခုကိုလုပ်တာကသတိဝရိယရှိမှာသတိမပါရင်လောဘပဲဖြစ်သွားအဲ့တော့သတိရှိမှာလောဘမဖြစ်အောင်ဘုရားစောင့်ရှောက်တာသတိရစောင့်ရှောက်တာအာဘာညာကြီးဒီ question တအားကြိုက်တယ်ဆရာကဆရာလူတွေပြောတာသတိဝရိယအာသတိဝရိယထားလို့ပေါ့အလုပ်လုပ်ခုလုပ်ရင်ဒါပေမဲ့သူများပြောလို့ဒါ live ပြောတာသတိဝရိယထားဒီလိုတက်ကြည့်ကြကြမသိဘူးဟုတ်လားဒီသတိရဆရာတို့ကအကုသို့မဖြစ်အောင်စောင့်ရှောက်တတ်တယ်ဒါမှမဟုတ်အကုသို့ရတဲ့သတိရှိရင်ဆရာတို့တိကျသင်ရတယ်ဒါပေမဲ့ apply ပြောတဲ့အခါမှာဟိုဆရာတို့ကဘယ်လိုဖြစ်နေလို့စာသင်စာကျက်စာအံပေါ့ဒါဒီ system နဲ့ပဲကြည့်ခဲ့တာဒါပေမဲ့သတိဝရိယလို့ဘာလို့သူပြောရတာလဲဒီကျွန်တော်က apply နဲ့ကိုမစဉ်းစားဘူး live ထဲမှာအဲ့တော့ဝရိယကဒီတိုင်းသတိမပါလို့ရှိရင်လောဘကိုလည်းအလုပ်တွေငါလုပ်မဲ့ငါချုပ်ချိုးလောဘကပါသွားတာကျွန်တော်တို့ကဟာဘာလို့လဲကိုမလောဘဖြစ်လားမဖြစ်လားဆိုတဲ့ဒီသတိတည်းလေးမရှိဘူးအဲဒါမှမဟုတ်ဆရာတို့ကကော်ဖီလေးတောက်ပါအောင်လို့လှူတဲ့တန်းနဲ့လှူတဲ့တန်းနဲ့ဆိုတော့ကလောဘစွန့်မှာလားလို့မသိတာကအဲ့ဒါမောဟရှိလှူတဲ့တန်းနဲ့ကပါလို့ချင်တာလောဘစွန့်လို့ဒါမှမဟုတ်လောဘလှူလို့ကုသိုလ်ရတာမဟုတ်လောဘစွန့်လို့ကုသိုလ်ရတာအဲဒီလိုသင်ပေးရတာအဲ့တော့မှဒီသတိက realize ဖြစ်သွားတာပေါ့ realize ဖြစ်သွားသတိကဘာလို့လဲ realize ဖြစ်အမှန်တရားကိုသိသွားမှန်တရားကိုသိသွားရင်သတိရှိရင်သူကလောဘမဖြစ်အောင်စောင့်ထိန်တာစောင့်ရှောက်တာပေါ့ဒါမှမဟုတ်ဒီဝရိယကိုရှေ့ကဘာလေးထားတာသတိလေးထားတာပြောတဲ့ကသတိဝရိယထားလို့သတိဝရိယထားလို့အမှပြောတော့ပြောနေကြတာပဲသတိဝရိယထားလို့ဒါပေမဲ့ဒီသတိကဒီဝရိယကိုအကုသို့မဖြစ်အောင်စောင့်ရှောက်တယ်လို့စိတ်ထဲတော့အဲ့လိုပေါ်ပြီးပြောနေတာမဟုတ်ဘူးပေါ့နော်အဲဒီလိုလေးကျွန်တော်တို့သဘောပေါက်သွားမှာဖြစ်ပါတယ်မေးပေးတယ်လေဒေါက်တာငင်းငင်းကိုလည်းအထူးကျေးဇူးတင်တယ်ဆရာမှဒီလိုရှင်းပြဖို့ကမေးတယ်လို့ရှိမှဖြစ်တာဒါပေမဲ့ဆရာကဟိုဖိုးပြောခြင်းဖြစ်နေလူတွေကဆရာတန်ဖို့ဆရာပြောခြင်းရှောက်ပြောနေတာပဲဟာဖိုးဆိုတန်ဖို့မထားတော့ဆရာကိုသိတန်ဖို့ထားကြတာမဟုတ်ဘူးအဲဘာလို့ဆရာဖိုးပြောခြင်းဖိုးဆိုခြင်းပေါ့နော်အဲလိုဖြစ်နေအဲ့တော့ဆရာမှလည်းအဲ့ကြလည်းကိုကနည်းနည်းကိုယ့်ရှိကိုယ်သက်ရတာပေါ့နော်အဲ့တော့လည်းမေးတယ်လို့ရှိမှပဲဆရာစောင့်ဆောင်နေရမေးတယ်လို့ရှိမှပဲပြောရတာပေါ့နော်ဟိုခုလိုဆရာရှင်တို့လည်းလူနိုင်ရမရှိလို့ဆရာရှင်တို့ပြင်လည်းပြည်တိုင်းလာရတယ်တယောက်ဖြစ်လာလဲဟောမှာပဲဆိုတော့ဒီလိုခေါ်ခဲ့ရတာပေါ့နော်ဆရာဖိုးပြောခြင်းဖိုးဟောခြင်းဖြစ်နေအခုကြမှာဒီလိုဟုတ်လားဆရာမတို့လို့
ဒီဘေးလေးရှိပါဆရာမဒရီဝရီအလေးကဆရာမပြောစရာဖြစ်တယ်ဆရာဆရာလည်းမကြီးတော့ဖိုင်ခရိုနီယာတကပြောခြင်းတယ်ဘောနော်ဘာလို့လဲနေရာတကမှာပဲတွေ့ကိုပြတ်နေရာတွေကနေရာတကကိုမြင်သွားပြီအဲမြင်တော့ကွာ3ဘေးခြင်းဘုကတ်ပြောလိုက်ဆရာနေရာတကလိုက်ပြောနေတာပဲသူနေရာတာကိုအစင်မပြေဘူးအပြတ်တနာတဲ့ဟုတ်ပါပြီ